မင်္ဂလာပါစာရေးဆရာမဂျူရီတာတော်ချစ်သူကြီးတဲ့ကျမရဲ့ညတွေစက်သိမ့်ပိုင်းဖတ်မှာဖြစ်ပါတယ်စာဖတ်သူတတ်ထင်ညိုမိမတယောက်ဤချစ်ချင်းဆိုင်ရာဘဝသည်ပတ်ကြီးကားတစ်ချက်ဖြစ်ခဲ့သည်ဆိုလျင်ကျမဤချစ်သူကဒရမဲအက်ဇစ်တာဝါဒီပတ်ကြီးဆရာတယောက်ပဲဖြစ်လိမ့်မည်သူသည်ကျမဤချစ်မှုရေးရာဘဝပုံသူများကိုသူများကြည့်လို့လှပအောင်ရှိခဲ့မည်မဟုတ်ခွဲချမ်းစိတ်ပြဖို့ခံမှန်းပုံဖော်ဖို့ရေးခဲ့နေမဟုတ်သူအတွက်အဓိကလိုအပ်ချက်မှာကျမဤဖြစ်တည်မှုကိုခိုးအတွင်စိတ်ထိမှတ်ညာမတာညတ်ဆိုင်စွာထွန်းဖောက်မြင်နိုင်ဖို့ထိုဖြစ်တည်မှုကိုသူခံစားရသည့်အတိုင်းဖွင့်လှစ်ပြသဖို့ဒါပဲဖြစ်သည်ကျမသည်သူခံစားရသလိုရေးဆွဲနိုင်စေဖို့အစဉ်သင့်အနေအထားဖြင့်ဖြူဖွေးသောကင်းဘတ်စတစ်ခုဖြစ်သည့်အခါသူကျဲပတ်လိုက်သောစေးဆက်များကသာကျမ၏ချစ်ခြင်းဘဝကိုထာဝရပြတ်ထန်းခဲ့သည်ကျမသည်အဆုံးအစမရှိတသက်မတ်သေးလွင့်ပြန်စွာတည်ရှိသောပကြီကားတစ်ချက်ဖြစ်သည်ထိုပကြီကားသည်ပကြီဆရာ၏လှုပ်ရှားမှုပြီးဆုံးသွားသည့်အခါသူနောက်ဆုံးရေးလိုက်သောစေးဆက်တစ်ဆက်ဖြင့်ပြည့်စုံစွာပြီးဆုံးသွားခဲ့ပြီပကြီဆရာသည်ပြည့်ပြည့်စုံသွားသောပကြီကားတစ်ချက်ကိုနောက်ထပ်ဘယ်သောအခါမှစေးဆက်မထီတို့တော့ပေအပြာရောင်လျှို့ဝညာထိုင်ကုန်တွေအားလုံးမှာလူပြည့်နေုံများမကနောက်ဖက်မှာမမျော်လင့်ပဲရောက်လာသောဧည့်သည်များမတ်တက်ရဲ့၍ကျမကိုနားထောင်နေကြသည်ကျမအားရှင်ခုံစွာစိတ်လှုပ်ရှားစီသည်ကခမ်းမအပြည့်ပြိတ္တမဟုရှေ့ဆုံးတန်းကအဆောင်နေမိတ်ဆွေအပေါင်းအသင်းပြိတ္တလည်းမဟုနောက်ကြမှရောက်လာပြီးနောက်ဆုံးအတန်းအစွန်ဖျားမှသာနေရရခဲ့သောသူဤစူးစိုက်နားထောင်နေသောမျက်နာသာဖြစ်သည်မိုးတော်ပန်းဆန်အိမ်စာဖတ်ပွဲမှာတော့ကကျမကိုယ်တိုင်ဖိတ်စာပေးခဲ့သည်ဖြစ်၍ချစ်သူတယောက်ဤအရေးကြီးသောမျက်နှာကင်းတစ်ခုကိုရင်ခုန်စွာမျှဝေခံစားရန်တူလာခဲ့မည်ဟုသိနေသည်ယခုကန္နမာတက္ကသိုလ်စာဖတ်ပွဲမှာတော့ကျမသူ့အားဖိတ်စာမပို့မထားခဲ့အကြောင်းလည်းမကြားခဲ့ပါတို့တော့ဒီတက္ကသိုလ်မှာနေ့စဉ်ကျင်းပသမျှလက်ချာများစာဖတ်ပွဲများဤဖိတ်စာဆက်ရွက်ဆက်ရန်အားလုံးသူရထားခဲ့ပါလိမ့်မည်ကျမဤစာဖတ်ပွဲကိုသူတက်ရောက်နားထောင်ခွင့်ရဖို့ကျမသူ့အားအတိပေးစရာပင်မလိုခဲ့ပါအဲ့ဒီပကံစည်းဆက်ဆိုတဲ့အရာကိုကျမဖွင့်ထားပြီးတော့အချိန်တော်တော်ကြာအောင်လေ့လာစူးစမ်းနေခဲ့ရသမျှရေဝင်စရာရေထွက်စရာအပေါက်လည်းမတွေ့ပကံတွေကိုပုတ်တက်ပေးမဲ့ရေမြုပ်လို brush လို့အရာလဲမတွေ့ဆက်ပြထည့်စရာဆိုရယ်နေရာလေးရလဲတင်းတင်းငယ်ငယ်ကလေးဓာတ်နဲ့များသူကပကံစေးအောင်မယ်တဲ့ဖြစ်နိုင်ပါမလားပရိသတ်တို့ပြုံးကြပါသည်စမအဲ့ဒီဆက်ကိုအနီးကပ်လေ့လာလိုက်အဝေးခက်လန်းလန်းကနေကြည့်ပြီးအကဲခတ်လိုက်နေစဉ်းစားနေခဲ့မိတယ်သူကပကံတွေကိုဘယ်လိုစေးမှာလဲသူ့ကိုစမဘယ်လိုသုံးရမှာလဲမိုးတော်ပန်းဆန်အိမ်စာဖတ်ပွဲမှာတော့ကဖတ်ခဲ့သောမြန်မာအမျိုးသမီးများဟူသောခေါင်းစဉ်စာတန်းသည်လေးနက်သောအကြောင်းအရာတွေးခေါ်စဉ်းစားဖွယ်အကြောင်းအရာဖြစ်ရှင်ဖြစ်ခဲ့လိမ့်မည်သို့သောပရိသတ်အားအနည်းနှင့်အများညှင်းငွေ့စေခဲ့မည်ထင်သည်ယခုကျမပြောနေသောတက်ချားကဘာကဂျိုသားတူစာတန်းကတော့ပရိသတ်မညှင်းငွေ့တာသိကြပါသည်ကျမဘေးနားမှာဆက်ကိုအသုံးပြုနေလက်ဆွဲစာအုပ်စာတန်းလည်းမရှိဘူးဒီဆက်ကိုကျမဘယ်လိုသုံးအောင်ပါလဲတကူမှားသွားရင်ပကံนี่ကွဲသွားမှာလားကျမရော်ရမယ့်အဖြစ်တော့မဖြစ်စီခြင်းမူလေကောင်းပြီကျမမှာဖျားပေးထားတဲ့လက်တွေရှိတယ်ကန္နမာကပေးထားတဲ့ဆက်ပြရည်ဘူးနဲ့ရှင်းမြုပ်လေးရှိတယ်ဒီဆက်ကြီးကိုတော့မိလိုက်တော့အဲ့ဒီနောက်တော့ဆက်အဖုံးတကားကိုပြန်ပိတ်ပြီးကျမလက်တွေနဲ့ပဲပကံนี่ကိုဆေးခဲ့ပါတော့တယ်ကျမဤစကားတန်များတရံလို့တယုတ်ဆောင်ထားသည့်ဥတူတူမြန်တဲ့ဘေးနဲ့ဟန်အမူအရာများကိုသူကတော့အံ့ဩသွားမှတည်ကြပါသည်သူပေးလိုက်မိသည့်ဒဏ်ရာတွေဖြင့်နာကျင်ကြေကွဲနေရမည်ဖြစ်သောမိမတစ်ယောက်သည်သူ့ရှေ့မောင်မှာဟာတညံဆက်လျက်အေးစေးတည်ငြိမ်စွာစာဖတ်နိုင်စကားပြောနိုင်သည့်ကြောင့်သူသိပြီပြောတကယ်တော့အဲ့ဒီစာတန်းကိုကျမရေးထားခဲ့သည်မှာ၄၅၆လရှိပါပြီကျမ၏နေ့စဉ်မှတ်တမ်းမှစက်ပစ္စည်းများနှင့်ဂျိုသားတယောက်ဟူသောအခန်းခွဲတစ်ခုကိုကျမဖတ်ပြနေခဲ့ခြင်းသာဖြစ်သည်အခုအချိန်မှာကျမ၌ရှိသမျှခွန်အားတွေညံ့ရီတွေကုန်ဆုံးသွားခဲ့ပြီမို့စာတန်းအသစ်ရေးဖို့စိတ်တောင်မကူနိုင်ပါမိအချက်ပေးကရိယာထမိသည့်ညံ့နေခြင်းအကြောင်းကိုတော့ကျမအတူချုံ၍ပြောခဲ့သည်က
ไอ้นี่ญาติแกมาจม้ามีบ่มาต้องแกบ่บูเย็นเลยโอดาบ่ได้แกอูอังเว่ซูโลอคันเนี่ยมาบ้ามาไม่ရှိတဲ့အချိန်ไอ้ဒီအချိန်မှာไอ้ဒီတရဝါလေးကစူညံနေအောင်ထမြည်တော့တာပဲဘာကြောင့်လဲဘာကြောင့် तू อ่ะမြည်ရတာလဲจม้าဘာလုပ်ခဲ့လို့လဲไอ้ဒီထူးဆန်းတဲ့အတန်ဟာစိတ်ရှုပ်စရာလဲကောင်းကြောက်စရာလဲကောင်းတော့ဘာလုပ်ရမှန်းမသိပဲခြေမကန်မီလက်မကန်မီဖြစ်သွားတာပေါ့จม้าဘာမှမလုပ်ခဲ့ဘူးကျမဘာမှမလုပ်ခဲ့ဘူးလို့ရေရွရင်အခန်းထဲမှာဟိုပြေးဒီပြေးပြေးနေမိတယ်။ပြီးမှအဆောင်မှုစီဖုံးဆက်ပြီးပြောတော့သူကအေးအေးဆေးဆေးပဲ။လာတော့မကြည့်ဘူးလေ။ဖုံးလေးကနေပဲညွှန်ကြားချက်တွေပေးခဲ့တာပဲ။အိုးဒီလိုဆိုတော့လေဒီကောင်ကိုရအောင်လုပ်ဖို့နှီးရှိနေသေးပါကလား။သူ့မျက်နှာကိုကျမခက်ရှမ်းရှမ်းလှန့်ကြည့်မိတော့သူ့များတွေလိုအပြုံးကိုမတွေ့ရ။ကျမအားစူးစိုက်ငေးမောနေတော့သူ့အကြည့်ကိုခွဲခြမ်းစိတ်ဖြာဖို့ကျမမှအချိန်မရပါ။တို့တော့ထုတ်ရကြည့်သည်ကျမဤစကားနှင့်အမှုရာရီစီမကြော်လွန်ကထွင်းဖောက်သောအကြည့်ဖြစ်သည်ကျမရှင်ထဲကဝေဒနာကိုမြင်အောင်ရှာနေသောအကြည့်ဖြစ်သည်ကျမသူ့ထံမှမျက်နှာလှဲလိုက်မိ၏သူကျမရှင်ထဲကဘာကူမှမမြင်တွေ့သွားစေရဘူးကျမစာရွက်ကိုတစ်ချက်ငုံကြည့်လိုက်ပါသည်ဖယားတကြမလို့အဲ့ဒီအတန်ရက်သွားတော့မှကျမအဲ့ဒါကိုစူးစဆိုင်လေးလာဆက်စုမိတော့တယ်။ဘာများမှားသွားလို့အဲ့ဒါကမြည်ခဲ့တာလေ။နောက်တနေ့ညနေမှာကန္ဓမာရဲ့လျှက်ဆက်ဆိုင်ရဲ့အလုပ်သမားတယောက်ကျမအခန်းကိုရောက်လာပြီးအဲ့ဒီအရာကိုစစ်ဆေးပြင်ဆင်ကြည့်တယ်။အဲ့မှာဘာတွေ့ရလဲရှင်းလို့သိလား။ပင့်ကူတကောင်။သူတို့အားလုံးရှင်းမော့ကြလေသည်။သူကပင့်ကူအသေးလေးကိုကျမကိုပြတယ်။အဲ့ဒီအကောင်ကြောင့်မြည်တာဆိုပဲ။အော်အော်ဒီလိုလားမေးရချက်ပဲကရိယာလို့အမိခံထားတဲ့ပင့်ကူတကောင်ကြောက်လဲမိတက်သေးတာကိုဆက်ဆိုတာအဲ့ဒါပါပဲလို့ကျမရေရွတ်မိတော့တာပေါ့နောက်ထပ်ကျမပြောပြတော့ဆက်ပစ္စည်းမှာတည့်ရွက်လေးမုတ်ဆက် leaf blower ဖြစ်ပါသည်ကန္နမာသူရည်ဒီအဆောင်ကိုရောက်တဲ့သုံးရမြောက်မနက်ခင်းတစ်ခုမှာအလွန်ထူးဆန်းတဲ့ဆက်တန်တစ်ခုကြောင့်ကျမလန့်လို့လာခဲ့တယ်ဘယ်ကလာတဲ့အတန်လဲဘာကြောင့်မြင်နေခဲ့တာလဲအနောက်တကားလမ်းဘက်မျက်နှာပြုထားတဲ့ပရင်းပေါက်စီကတဆင့်ငုံကြည့်လိုက်တော့အင်မတန်ထူးဆန်းတဲ့မြင်ကွင်းတစ်ခုကိုတွေ့လိုက်ရတယ်။ပလဖောင်းအတွင်ဘက်ကမျက်ခင်းပြင်တစ်လျှောက်မှာပိုက်တန်တစ်ခုနဲ့လေးလေးမှုတ်ထုတ်ပေးနေတဲ့လူတစ်ယောက်ကိုမြင်လိုက်ရလို့ပဲ။သူ့နောက်ကျောင်းမှာဆက်ပစ္စည်းတစ်ခုကိုလွှဲထားတယ်။သူဟာအလုပ်သမားတစ်ယောက်လို့သူ့ဝတ်စုံကပြော့ပြနေပါရဲ့။ဒါပေမဲ့သူကဘာလုပ်နေရလဲ။ဘာတွေကိုလေနဲ့လိုက်မှုတ်နေရလဲ။ကျမစောင့်ကြည့်နေရင်ကသဘောပေါက်သွားတယ်။လက်ဆက်တတော်မျက်ပြင်တွေချာမှလွင့်ကျနေတဲ့တိရွက်၆ကလေးတွေကိုလေနဲ့မှုတ်ထုံနေတာကိုတိရွက်တွေဟာလေနဲ့အမှုတ်ခံလိုက်ရတော့ပလက်ဖောင်းကွန်ကရစ်ပေါ်လွင့်ကျ။အဲ့ဒီမှာတစ်ခါထပ်မှုတ်တော့မျက်ရွက်ပင်တွေထဲဝင်ဟိုကမှုတ်လိုက်ဒီဘက်ရောက်ဒီဘက်ကမှုတ်လိုက်ဟိုဘက်ရောက်နဲ့အတန်ကလည်းတကြီးကြီးစူအောင်မြည်နေ။ကျမမှာသူ့ကိုစောင့်ကြည့်ရင်ဥရလာမိတယ်။ကျမရဲ့အခန်းအနီးချင်းကေတီကကျမ၏တည့်ရက်မှုတ်ဆက်အတွေ့အကြုံကိုသိထားသူမို့နှစ်နှစ်ကာကာပြောရင်ကျမအားလှန့်ကြည့်နေသည်သူနဲ့ကျမအခန်းထဲအဝင်အထွက်ဆုံတိုင်းလက်ကားစင်းကြံမှာခဏခဏမတ်တရက်စကားပြောကြသည့်အခါဤမျိုးနှင့်ဤနိုင်ငံအပေါ်သူမအမြင်သူမအမြင်တို့ကိုကျမဖလှယ်ယူကြည့်လေ့ရှိပါသည်ကျမကြည့်နေတဲ့5မိနစ်အတွင်းမှာပလက်ဖောင်းတစ်ခွက်စာနေရာကတည့်ရက်6တွေနဲ့လမ်းဘေးကတည့်ရက်6တွေကိုသူစူးစမ်းပန်းစားဟိုမှုတ်ဒီမှုတ်စူးစမ်းနေလိုက်တာဟောဒီလောက်တော့ပြရရတယ်ကျမလက်နဲ့ဖက်ဖြင့်ဝိုင်းပြလိုက်တော့အချို့ရေတန်ချို့ကိုကြားလိုက်ရသည်လက်နဲ့ကောက်ပြီးအမိုက်တွေထည့်ရင်တော့တလောက်မကြပါဘူးကျမမှာမှန်ပရင်းကနေချင်းသူ့အတောင်တွားကူညီခြင်းနဲ့စိတ်ပြီးပေါက်လာတယ်တကြီးကြီးကလည်းနားစူပြန်တည့်ရက်တွေကလည်းဟိုလွင့်ဒီလွင့်ထင်းရခက်အော်ဖြစ်မှဖြစ်ရလေတဲ့ရွက်လေးမှုတ်ဆက်ရဲ့ဘာများလူတက်တာလို့ဒီဆက်ကိုတီထွင်ထားကြပါလဲကျမအဲ့ဒီအလုတ်သမားကိုမေးခွန်းတစ်ခုမေးလိုက်ချင်တယ်တခွန်းနဲ့ပဲမေးလိုက်ချင်တယ်ရှင်းဘဝမှာတပြက်စီမြင်ဘူးရဲ့လားလို့နားထောင်နေသူအားလုံးဘောကနဲ့ရင်မောကြပါသည်ထုံမေးခွန်းသည်သူတို့ကိုပါရော်ပြီးအမေးခံလိုက်ရမှန်းသူတို့သဘောပေါက်သွားကြသည်စာတန်းဖတ်ပြီးသွားတော့အခါပရိသတ်စီကရလာသည်မေးခွန်းတွေမှာကျမတို့ဤလူမှုဘဝအနေထားများအကြောင်းဖြစ်သည်ကျမမိကုံးတွေကိုမျောလင့်ထားပြီးသားအဖြေတွေကိုလည်းကြိုတင်စဉ်းစားထားပြီးသားဖြစ်သဖြင့်အထင်အောင်မရှိဖြေနိုင်ခဲ့သည်ဆွေနေဝယ်ပြီးဆုံးသွားသည့်အခါခမအထွက်ဈေးကြံအကျယ်တွင်စနက်3-4မျိုးအသီးတစ်ချို့နှင့်အအေးများကိုစိုက်နေတတ်သလောက်
路的路有上东上南的，别看不的狗心里的，都这么个拉弄啥的嘛？都是人家来的，阿出这高话嘛撇的，都面那嘛，宣兰倒把都表的，这么长都七千古色多的片，没听嘛拍，这么表现没多的。是呢，对谁问啥些高呢？啥人没？没准够够有玩大把的。 都这么啊，背叛老师都喊嘛，大概七根线里头，每岁都爱进一汉白皮。这是怎么的？对啊，这么啊，不靠嘛干耶，来得上阿瓜嘛，小小傻傻进来的。过面里这哎呀，委屈为个，阿查路的要也面冷的呢，面对看啥子啊啦？对谁为啥不搞那呗？不过过面面冷呢，哎呀，委屈为个，就有些些面积不大呗。 哎，路面馆养，伢会背的，这技术呗。怎么表演刚演来没的？怎么个片？毛沙发不让拍什么布个，阿弟没背个屋里，都要表演小么多吧？找个哪里来买的？把咱们布给的来，是吧？固定的嘞。怎么都阿娘空背，几米多的？把将来，明年你先不话吗？明年阿头年里跟你吗？把马尾皮皮。 个性内部没露阿婆是吧？特地表情都没了。个个面皮中间嘛没露阿开巴布是吧？特地表不哩。对，他也加拢到尾巴木匠，怎么面阿布布呢？先摸来呀伊。对啊，阿个前提怎么个阿曼达面蛋内中巴贝啦？怎么如那样？阿看你嘛阿就出来个咋的？明年年里给你嘛，个性内部没露背面。 过年年里给你嘛咯，明星你不露了，baby。这次又比没么提前还没上来吧呢？都怎么家用大多多个来改表咯？这边没，但我正啊露了，加大嘛，怎么所有人都要的？嘘，怎么如今好不嘞？够 Q 塞不？他们怎么 Q 塞的？怎么？你那他的那个都阿兄被喊骗，来秒表来，告密告密。 怎么都差个比，不费什么事都，小多来个，哎，这块个干来的。看那阿准嘛，怎么也上的美术的爱情呀，这个拉松加多的，都我弟弟一路来下几米了。怎么容易，啥子来木没得米呢？都是个表妹呀，娘的。都明儿路都哎，这块块倒么的吧？都来听嘛，爸妈们说吧。嘿，现在呢，没老开了，再讲了呗。怎么那么，这就要到阿丹的单？ 咱老牛家那道，六月丹手里为古白骗阿米，怎么来起来着？大概呗，怎么路上啊，管不着不急，别人心里骗你的。这次呗，外国，大妹，免得苦见到的拉路，爸爸嘞，怎么，你忙起为妹妹的，都个都不敢骗人嘛 ，strawberry 的那枪哦，开眼边偷过个，阿老不让啥人，阿空中意。 没表不嘞，没熬夜他不来用，我包奖励。哦，怎么得利亚大哥，这次先莫来的，俺那个没得来到。给地路二叔个，巴嘞，巴嘞，胡三叔家的，外国个，怎么啊，表来胡没我表的，把他妈了，给地路啊先表不巴呗，多多，怎么俺里头都要来给了，怎么表阿米是干的，要怪功劳的，怎么我肯表吧，看呀。 都个，怎么别个帮店里个，就用这几个来捆绑呗？怎么啊？这怕都，奶奶也免得给片靠大把的。是了呢，哥没有变宝贝，我上来没呢？哥边阿外上来没？看来没有上来，我眼神里个太嘛。怎么都个免得前三月，深深机密的？怎么把表让你个？前面汉片都个别个也那个别意？是呢，这谁个嘞？ 哥，你们来南部了，没人来吧呢？没哥，哥你们路蛮过地方的，大妹，哥啊，没哥你有路呢嘞。怎么啊？俺来那张门里的，伢问牛牛伢哥，怎么陪着俺妈点开那什么去吧？这是不比，搞没嘞？怎么现在来吧没？大妹，怎么都讲你们来到不是啊？阿桑木大舅妈去没？ 这个都伊，阿边买了干嘛出来的钱呢？不内到里的，怎么伊人啊，谁就带开伊？当眼边的窟窿，阿你养的那片有绿绿色，撇的。当个伊后排，文件嘛咯，牛尾巴巴片，乌山里里的，买天买片，这马皮马都把那边咪，马后铺都被马。
ကျမပါလာတာပဲဖြစ်မည်ကိုတို့ဘယ်တော့မှမလုပ်စားနိုင်ခဲ့တဲ့နေ့လည်စာအတူစားဖို့ကိစ္စမနှက်ဖြံမှာအဆင်ပြေနိုင်မယ်ထင်လားယရနာသူကျမကိုငဲ့ကြည့်ရင်တီတိုနူးညံ့စွာမေး၏ကျမအခုံးတွန့်ပြစ်လိုက်မိပါသည် sorry ကျမမနှက်ဖြံနေ့လည်စာကိုတရုတ်တန်းမှာဒင်းဆန်သွားစားဖို့မိုးတော့ပန်းဆိုင်ကဒါရိုက်တာလင်မယားနဲ့ချိန်ပြီးသားညစာကိုမြို့ရင်းမှာအာဖရိကန်တီဝိုင်းတစ်ခုတွားကြည့်ရင်စားဖို့မိတ်ဆွေတချို့နဲ့ချိန်ပြီးသားသူ့ကိုညင်းပယ်ရတာဘလောက်အရသာရှိလိမ့်မည်ဟုကျမတခါမှမတွေးကြည့်မိဘူးပါသူမျက်နှာပြတ်သွားရကချက်ချင်းပြန်ထင်းပြီးပြုံးလိုက်၏ဒါဖြင့်တနင်္ဂနွေရောတနင်္ဂနွေမှာကျမအခန်းကိုကျမဝင်တော့ကအခြေအနေအတိုင်းလှပတေသက်နေဖို့ရှင်းလင်းပေးရအောင်မေကျမမအားဘူးလေထို့နောက်မချီပြုံးပြုံးလိုက်တော့သူ့မျက်နှာကိုအားရပါရကြီးကတဆက်သေးပြောလိုက်ရသည်တနင်္ဂနွေညမှာတော့မမချယ်ရီအိမ်တွားအိတ်တော်မှာလေသူ့အိမ်ကလေရင်ခွင်းနားမှာကိုကျမကိုလေစိတ်ကိုမမချယ်ရီပဲလိုက်ဖို့ပေးလိမ့်မယ်သူခါခါရဲမော်သည်ဒီလိုဆိုတော့မင်းအစီအစဉ်တွေထဲမှာကိုမပါတော့ဘူးပေါ့နော်ကိုဝမ်းနေပါတယ်ယရနာသူကျမထံမှမျက်နှာလွဲကပြရတဲ့ရှိထွက်ပေါက်မှစုညံစွာစကားပြောရင်းထွက်လာကြတော့မိသားစုတစုအားငြိမ့်ကြည့်နေသည်ထို့နောက်ခေါင်းတစ်ချက်ညှိ့၏ဒါဖြင့်မင်းကိုကိုမကူညီနိုင်တော့ဘူးပေါ့အိုးဟုတ်ပါရဲ့သူစကားကိုကျမသတိရသွားသည်ပြောပါဦးကျမမောင်ကိုဘယ်လိုကူညီပေးရမလဲသူခန့်ခန့်ငိုက်ငုံကလမ်းလျှောက်နေသည်ဂျူဒီရဲ့အဖြေမရပါခြေလမ်းတော်တော်လမ်းမိကြတော့မှပင့်တဲ့တစ်ချက်ရှိုက်တန်ကြရသည်ကိုမင်းနဲ့ခွဲဖို့ခုတိအဆင်သင့်ဖြစ်သေးဘူးယရနာရှိစရာမကောင်းလားအဲ့ဒါကျမမေးခွန်းအတွက်လုံလောက်သောအဖြေဖြစ်သလားကျမမသိပါကျမကိုမလိုအပ်ဘူးမတွေ့တာဘူးဟုရက်ဆက်စွာအတိပေးကြညာထားသောလူတစ်ယောက်ကကျမနဲ့ခွဲဖို့အဆင်သင့်မဖြစ်သေးဘူးဆိုတော့အဲ့ဒီစကားအတွက်ကျမရေမောလိုက်ရမှာလားသူ့ကိုပဲနှစ်သိမ့်ရမှာလားကျမမသိပါနောက်ပြီးဒီနည်းနဲ့မင်းကိုမခွဲချင်ပါဘူးတယောက်ကိုတယောက်အကဲခတ်တဲ့အကြည့်တွေမယုံသင်္ကသတိထားမှုတွေထိမ့်ချုပ်ဟန်ဆောင်မှုတွေနဲ့အဲ့ဒီနည်းမျိုးနဲ့တော့မင်းကိုကိုမခွဲနိုင်ဘူးယရနာကျမအတန်တက်ရွေးမောလိုက်မိသည်ဘယ်နည်းနဲ့ပဲခွဲရခွဲရကျမတို့တသက်လုံးဝေးကြပြီပဲလေဘာများထူးခြားမှာမို့လို့လဲကျမအကဲခတ်ကြည့်ဖြင့်သူခက်ဆင်းဆင်းကြည့်၏မင်းကတော့ကိုတောင်ရည်နိုင်နေပြီပဲကိုဝမ်းသာပါတယ်ဟုတ်တယ်မောင်ဝမ်းတရားမှာပေါ့အဲ့လိုမောင်ကိုရေမောပြစ်နိုင်ဖို့လိုအပ်တဲ့နာကြီးမှုတွေကိုမောင်ပဲပေးခဲ့တာမလားလက်ကားကိုသူခက်ပြီးပြင်းဆင်းလာလေသည်သူ့ခြေလမ်းတွေသူ့ရေတွေရင်လမ်းလျှောက်နေသလိုပါပဲခက်တွက်ပြေးဆင်းမိတော့ကျမကလက်ကားခြေရင်မှာခဏရက်ဆောင်ရပါသည်ဒီတော့ကျမကမောင်ကိုဘာကူညီပေးရမလဲအရင်တော့ကရတနာကပွင့်ပွင့်လင်းလင်းရေမောပျော်ရွှင်တဲ့ဟမ်းမဆောင်ပဲဝမ်းနဲ့ကြည်ကွက်တဲ့မင်းကလေးလေအဲ့ဒီမင်းကလေးကိုကိုပြန်တွေ့ချင်တယ်ကျမအန်ကျိတ်ပြီးပြုံးလိုက်မိဝမ်းနဲ့ပါတယ်မဖြစ်နိုင်တော့ဘူးသူ့သွားပြီလေသူ့ကိုမောင်ဘတော်မှပြန်မတွေ့နိုင်တော့ဘူးသူ့ကျမကိုခက်ဆိုင်ဆိုင်ငေးကြည့်နေသည်ကိုစူးစမ်းကြည့်ပြရစေလှုပ်ကြည့်လေကျမမျက်နှာမော့လန့်ပြီးရှင်းမောမိပြန်၏မောင်သိထားရမှာကအချစ်တစ်ခုကိုရဖို့အချစ်တစ်ခုနဲ့ပဲခေါ်ယူရတယ်သူတပားရဲ့တည်ကွဲမှုတစ်ခုကိုမောင်မြင်ချင်တယ်ဆိုရင်လေမောင်မှာမျှဝေခံစားတဲ့နှလုံးသားရှိမှမြင်တတ်လိမ့်မယ်။သူ့ခေါင်းခရံလျက်ပြုံးနေသည်။မင်းဆိုလိုတာကကို့မှာခံစားတဲ့နှလုံးသားမရှိဘူးပေါ့။ဟုတ်လား။ကျမဘာမှပြန်မပြောပါ။ရထားတွေကလေးကျမတို့ရှိသူရောက်လာသည်။တွဲဟိုဘက်ချမ်းကတကားတွေအရင်ပွင့်သွားပြီးလိုက်ပါသူတွေဆင်းသွားသည်။နောက်မှတွဲတွေဝင်ရမိသည့်အတွက်ဒီဘက်တကားတွေပွင့်သွားသည်။ကျမတို့နှစ်ယောက်အဝင်နောက်ကျသဖြင့်ထိုင်ကုန်နေရာမရတော့ပါနှစ်ယောက်သာခက်ခွက်ခွာမတ်တက်ရကြ၏ကျမကတာမဏိပိုက်တိုင်ကလေးကိုတင်းတင်းဆုပ်ထားရင်းရထားမှန်မှဖြတ်၍မြင်နေရသောခိုးအောက်စီကအញ្ញံလမ်းမကိုငေးကြည့်နေခဲ့သည့်အချိန်မှာတော့သူကတော့ရထားချမ်းမြင်တဲ့နေရာစီသို့ငုံကြည့်နေခဲ့သည်တယောက်ကိုတယောက်စကားတစ်ခွန်းမှမဆိုမျက်လုံးချင်းလည်းတစ်ချက်မှမစုံဘဲ10မိနစ်အချိန်ကိုအေးဆက်စွာကုန်လွန်စေခဲ့ကြသည်ကားစီတို့ရောက်သည့်အခါသူကထုံးစံအတိုင်းကျမဘက်ကကားတကားကိုတော့အရင်ဖွင့်ပေးပါသည်ကိုအရင်တော့ကလို့သူ့ဘက်ကတကားကိုအတွင်းမှနေရဖွင့်ပေးရန်ကျမအမတ်တမဲ့ကိုကိုပြင်ပြီးမှကျမကိုကျမပြန်၍ထိန်းချုပ်လိုက်သည်ကျမအဆအဆအယားယားပြောင်းလဲသွားပြီဟု
都天山马贼，都个爸妈在里面长命的路边，我们张家哥年大着十点出块的，刘然下，哥真要哥被闽南家人背起来呢，哥屁股嘛收了皮了，天家人几位，没哥你呀哥，这看嘛为么看啥几个不把不，几个不露了，都个这么啊，一边边眼睛没把的，这里的要啊。杀的包裹拿来让身边白肉米，谁知道谁家的屋里表没有皮的？怎么爸妈边表现没老不服听的？都你家家你怎么问这里？前一年对你来到，表娘娘没骂的要着，都个钱你都让娘娘供给了，那苗子呀，第二准备也嘛不？没那过年回来看，没白肉阿妈，过么时间不然你家的苦事又变也嘛皮白没？过完了。没时间不然你也好的苦嘛，讲给阿妈哩。没楼下木瑞，没心毛蛋哩，没气蛋哩呢，白天谈哩没，阿看哩嘛，哥阿讲也开阿妈。没过年瑞，没讲些没留点嘛，哥啥都收你给阿妈。第一下哥只怪不没老老爹不拉个哩耶。老太，哥把里面看啥时间退路嘞？今年一些地都阿蛋哩嘛。老客东卡木里把你给你的啦，怎么没得钱吗？怎么兄弟呀，根本不认识都，而且略有来米的。阿伯让爹妈你的，怎么以五个那段，表一亏价你的，拿钱接管木里，玩那暗夜木里，所以东罗木里心里根本都对你里的啦。阿里爹妈到阿空下来，看一看说马脚的，阿家姑妈妈后背，阿来的个臭泡切皮来来的，扒拉到阿下外头打皮匠。都对你来的啦，阿弟阿哥爸爸个那个都跑全部交上你给他啦，怎么都诈骗来开米啦？妈咪听妈耶，你为这两码事都超贵来的钱吗？都兄弟也羡慕来耶，好哩，你为这两码个哟，面上那么好看耶，过年前你家阿叫西路的，小娜小面嘛，你呀俺那的三两码人家为毛你家呗？阿哭了，面上西脸嘞，毛到半山我多呀嘞。你为怎来嘛阿叔啦？哥阿在做，但厂么好做不？爸妈么好做不？每日阿表面那呗，阿上几包，慢的卡时间呢？哥是个咳得多少来哩嘞？每日阿表面那呗，都这么不都来这边闹，卡些个变几回来的？哎哩，你为怎来哈？哥阿在没路没样没，阿对着苦皮匠开了没？哎那个，哥不路表来变来嘛嘞？但伢的苦来看伢的路，哥来看来用不？我好不啦？第一土豆，贵高豆，你问这两码的少，怎么肉你那根毛面子，面包面子，阿都多给下不的？这口钱对，你那的怎么肉那样阿多？一两毛嘛，那送阿钱，都心里价钱被骗来嘛的？阿上哪个米白嘛？米里个少样钱对，都那怎么第二个第二，你两钱么送米布就差点向你给下的路，看上你家也一。怎么容易？那时候钱瑞，他老爹妈一生你来迷糊，怎么没听个弥补吧？都变得的吃晒的，怎么家来要的？现在嘛来下子，那在那边伊，怎么面那个奶奶没查来米的？阿伤心嘛，家爷的卡，忙着家给爹爹两个礼拜嘛没下陪，家爷爷你也过来的苦待都忙完阿比下来的，第六说了，都吃钱么变的不糊到阿弟陪包，嘿嘿，怎么？都过年嘛，片面，看把个票来呗。都过六十铺，根本个人自家杀来的。这是怎么哎？都怎么啊？没人没用三几把的。那么三年熬下来呢？哥，没我上那里来不白么喽？都啊，以前搞我嘛生来把的。哦，你不是？怎么搞的搞平啊生来钱的？都个那看的搞个平啊，搞那拍太阳嘛晒得二个，嘛又来的。都啥欧娘有几个？这么些年嘛，拿钱多的片，这么哪个变来没的？这次就比二大瑞，都个啥欧娘个背背个，这么许多，而且比我们许多面那片，另一面上少了一。过地吧嘞，些呢？第三欧瑞没露钱母出来过地吧嘞？都啥欧瑞有的钱忘记来的？阿伯说嘛，一个是没露没听露白马来么好吧不？没一上来哦。哥来问一下，我张表姐的口音呢？哥就来了吧。头脑都不用来的，爱的也不用麻烦。怎么个牛油不就上你了？怎么兄弟也没拿水瓶来没？
အခန်းထဲရောက်တဲ့အထိတော့ကိုတဲ့ပြေးပြစင်နော်ပြီးတော့မှမင်းမယူသွားခြင်းရင်အမိုက်ပုံးထဲမှာလှစ်ပစ်ခဲနိုင်သားပဲဟမ်ဒေဗီတတ်နဲ့လဲကျမတခဏတွေ့ဝေစာရက်တက်နေမိသည်ဘယ်လိုလုပ်ရမှာလဲညနေကင်းလေးပြီးတစ်ချက်ကိုယ်ခနဲ့တိုက်ခတ်လိုက်သည့်အခါတမ်းပင်ချုံကလေးများရင်းရင်သွားကြသည်အချူရောင်ပန်းဝင်ကလေးတိတိကလေးတွေသည်အစွမ်းကုန်ပွင့်အားလျက်ကျမကိုကြည့်နေကြ၏ကျမ၏ဆုံးဖြတ်ချက်ကိုစောင့်နေကြသလိုပဲဝင်ခွင့်ပေးမလားတခါလေနှုတ်ဆက်ခဲ့မလားအဲ့ဒီယောက်ျားဟာကျမကိုသူ့ဘဝမှာမလိုအပ်ခဲ့ဘူးတဲ့အဆောက်အဦတော်တော်လေးလိမ့်မယ်လို့မင်းမထင်ဘူးလားဟင်ကျမသူ့မျက်မှောက်ကြည့်ပြီးကြည့်လိုက်မိသည်ထို့နောက်တပြင်းတစ်ချက်ရှိုက်ကနှက်ခမ်းလေးကိုစုပြီးလေရီမှုတ်ထုတ်ပြစ်လိုက်ရ၏ကောင်းပြီကောင်းပြီထို့နောက်တဖက်တို့လည်းကလက်ခနဲ့ပြုံးရင်းလေကားကိုတက်လိုက်မိတော့သည်အခန်းထဲရောက်တော့စာအုပ်အထက်ကိုဘယ်မှာချခိုင်းရမှန်းမသိ။ဧကန်းစပွဲမှာစာအုပ်တွေ၊စာရွက်တွေ၊တောက်ပြီးသားကော်ဖီပုဂံတွေ၊ရှင်နွေးပုဂံတွေဖြင့်ရှုပ်ပွားနေခဲ့သည်။ခီးဆောင်တက်တာတွေနားပဲတစ်ခါလေးချက်ထားလိုက်တော့မေကွာ။နော်။ပြောပြောဆိုဆိုဧကန်းနဲ့သူဝင်သွားပါသည်။ကရင်နဲ့ပရင်ပေါက်ကြားနေရာကွက်လက်တွင်ခီးဆောင်တက်တာကြီးနှလုံးပစ္စည်းတွေနဲ့ရှုပ်ပွားလျက်သားရှိနေသည်။သူသည်စာအုပ်များကိုတက်တာပေးမှချလိုက်သည်။ထို့နောက်အခန်းထဲလိုက်ဝင်သွားသောကျမကိုလှမ်းကြည့်သည်ကိုအလေးချိန်ချင်ခဲ့ပြီးသားပါဘေဘီတအုပ်ကိုတပေါင်ရှိတယ်ရှစ်အုပ်ဆိုတော့ရှစ်ပေါင်ပေါ့သူစကားတံမှာချစ်သူတယောက်ဟန်ထက်ခင်မီရင်းနေသောတငယ်ချင်းတယောက်နဲ့ပိုးတူနေသည်ကျေးဇူးပဲဒါပေမဲ့အဲ့အရာယူဖို့မသေးချောင်းနည်းနည်းမှအလျှောက်မပေးပဲမျက်နှာသားတည်းဖြင့်ပြောပြီးတော့သူကအလိုလိုက်သောအကူတယောက်၏အပြုံဖြင့်ခေါင်းငိတ်သည်โอเคโอเคကိုနားလေပါတယ်ထို့နောက်ကော်စောပေါ်သို့ဒူးထောက်ထိုင်ချလိုက်၏ဆိုတော့မင်းပြန်ဖို့အစင်သင့်ပဲပေါ့နော်ကျမစကားမပြန်ပါခဏကြာအောင်တက်တာကိုခတ်ဆူဆူကြည့်နေပြီးနောက်တက်တာကိုဆွဲပိတ်လိုက်ပြီးမှကြည့်သည်တကုတ်ကူမှားနေလျင်ရေရွတ်နေကြအာမေထိတ်အတန်တမျိုးဖြင့်သူရေရွတ်လိုက်လေသည်ရေရနာပေါင်80မကတော့ဘူး80ကျော်မယ်ထင်တယ်ဘလို့ဖြစ်တာလဲသူတက်တာကိုမှယူကဒီချိုကန်တွေကပေါင်ချိန်ဆက်မှာတွားချိန်သည်ကျမသူ့နောက်ကိုလိုက်မသွားပဲနေရာမှာမတက်ရရင်လှမ်းကြည့်နေခဲ့သည်နေစမ်းမအောင်ဒီတက်တာကသူ့နဲ့ဘာဆိုင်လို့လဲသူတက်တာကိုဝုန်းခနဲ့ပြန်ချလိုက်ကအိတ်ခမ်းတွေကိုတွန်းယူလာ၏85ပေါင်ရှိတယ်ဘေဘီအဲ့တော့မဖြစ်လဲရှင့်ဘူးတပြားသားမှမပါဘူးဟုကျမပြောချင်လာသည်တို့တော့ကျမအပေါ်အဆအဆအရာရာလက်ရောကူညီပေးခဲ့တော့တငယ်ချင်းဘဝကကျေးဇူးတွေကိုထောက်ရပါလိမ့်မည်မင်းကိုပြောထားသလိုပစ္စည်းတစ်ခုချင်းကိုချိန်ပြီးမှမထည့်ဘူးလားဘယ်မှလဲပစ္စည်းနဲ့အလေးချိန်တွဲမဲ့ထားတဲ့စည်ရင်ကို့ကိုပြပါအောင်မှတ်ကောမှတ်ထားရဲ့လားကျမနေရာမှာလုံးဝမရှိပဲပေကက်ရက်နေမိသည်သူကျမကိုလှည့်တည်သည်ဘေဘီကျမ၏မျက်နှာထားမှာစုတ်ကန်ကန်ဟန်အမှုရာကိုသူအကဲခတ်မိသွားတော့ချောမော့သည့်အပြုံးဖြင့်ကျမစပင်ကိုခပ်ဖွားဖွားပုတ်တက်လိုက်ကြားထဲမှာနှစ်ရက်ပဲလိုတော့တယ်လေစနေနေ့ကနေမှလည်းမင်းချင်းသားပြီးသားတွေနဲ့ဒါရီကခုကလေးကစနေတစ်ချက်ဖြစ်နေရမှာမဟုတ်ဘူးလားလေစက်ရောက်မှ85ပေါင်ရှိတဲ့တက်တာတွေက15ပေါင်သာရောက်အောင်ဘာပစ္စည်းတွေကိုဘယ်လိုထုတ်ယူလှစ်ပစ်ခဲ့မှာလဲသူအဲ့ဒါလို့ကျမအပေါ်ဆရာလုပ်ပေါင်းများလာပြီအရေးမကြီးပါဘူးပြီးမှကျမလုံမယ်ဘယ်တော့လုံမှာလဲကျမမဖြေပါထိုအစားသူ့ကိုခတ်တင်းနေတဲ့နေထားဖြင့်နှင်းထုံးမိသည်မောင်ပြန်ဖို့ကောင်းပြီသူ့မျက်နှာတိသွား၏ကိုမင်းမလိုဘူးလို့ပြောချင်နေတယ်မလားပြောလိုက်လေကိုမလိုဘူးလို့ပြောလေကျမအန်ကျိတ်ကကြမ်းပြင်ပေါ်ဒူးထောက်ထိုင်ချလိုက်မိသည်ထို့နောက်သူ့ချထားသောတက်တာကိုခက်ကြမ်းကြမ်းဆွဲလှည့်ပစ်လိုက်မိသည်ကျမချစ်တဲ့သူကိုတောင်တသက်လုံးဝေးရတော့မယ်ဆိုမှတော့အဲ့ဒီ85ပေါင်နဲ့15ပေါင်တွေကိုကျမကဘာဂရုစိုက်နေရမှာလဲဘာတစ်ခုမှမယူပဲခြံပစ်ခဲ့လို့ရတယ်အဲ့အရာအလုံးကိုကျမမလိုဘူးကျမအလိုအဆုံးအာအကိုဆုံးအမြတ်နိုးဆုံးအရာကိုတောင်ထားရစ်ခဲ့ရတော့မှာပဲ။ကျမသည်သူ့ကိုချောခိုင်းလျက်သားဖြင့်တက်တာကိုဖွင့်လိုက်၏။အထဲကစာအုပ်တွေ၊အဝတ်အစားတွေ၊ပစ္စည်းတွေကိုအစုလိုက်အပြုံလိုက်ဆွဲထုတ်ပြီးနယံစီတို့ပြစ်ပေါက်လှစ်ပစ်လိုက်မိသည်။သူ့ပေးထားတဲ့စာအုပ်တွေ၊ဗကြီကားပိုစတာတွေ၊ CD ဓာတ်ပြားချက်တွေအဲ့ဒါတွေဟာသူ့ကိုကျမလိုအပ်စေပါဟုတတိပြနေကြတော့ပစ္စည်းတွေပဲ။ကျမမျက်နှာပူနွေးစွာဆွဲထုတ်ပြစ်ပေါက်လိုက်သည်။တွားအဲ့အရာတွေကိုကျမမလိုချင်ဘူး။သို့တော့မလိုအပ်ဘူးဟုကျမညာလို့မရပါ။တနက်လောက်ဟန်ဆောင်လို့ရတော့မှလဲ။သူ့မြင်သွားပြီလေ။
สาวด้วยแต่ปีอาจจะด้วยอาลงเจริญโตอัตตันเพียงในยานนี้ที่ก้าก็เอเชียล้วนสิงจ้ากงอีตัวจะมาอันนี้มาเงียบได้สักแค่ไหนเซจะมาอาตามีเช่นช่อมอพยองยาเช่นไม่ใช่จะมาอีดอดารีน่าจะมูรีกูตัวอัติมันมาอยู่ตัวเลยทุนเอาจะมาเชี่ยงนาจีสวาสก้าสัตย์เดียวในมีดีเข้าเดชเชี่ยงจะมาลูกเกล้ามาอัติอัตตันลูกเกล้า ไอ้ล่ะเช่นอดีตส่งไปมาละป้าจังเลยสุดหรอไอ้ล่ะอยู่อาลุเช่นพี่อ๋องลูกอยู่แก่ละเลยจะมาพยองกันในมัดใจยาไหลกาตู้เช่นมาเตะเลยใส่จีไหลตู้มีนามาตรีจีสวาท่านนี่ยาเหรอสู้ใส่หมูจะมีกูจะมาเมียดีอับยงมั่งสิเปียวเปียวมั่งสิเช่นมั่งสิแก่ปูเรนนี่ยากูเปียยามาพิบิเมจะมาเช่นสิกามันเลิกไหนบ้างกูไอ้ล่ะเช่นติงนี่ได้มาละจะมาตัวเลยยามา จะมาปีมาเช่นปลาละเช่นลูกเข็บปีมาเลยพนักจะอุ้ยเรียกค่ะขับไปเรียกค่ะกางผีเรียกค่ะนี่เป็นมาดันชีเรียกค่ะโอ้อาซาซาอยากจะเช่นอุตติยาเช่นลิจิเบเกล่ะจะมาบาริเบียบยอมาจงมาเล่าชินีต่อตัวกูจะมาดอดาพิลาดีตัวเอ็นยิ่งซากูสังสวยเล่าเช่นพิลาไม่อีอะคุรอเช่นไม่เช่นจะมาอัตตาไม่ชูได้หรอกกูเช่นตีได้มาละ ฮะไอ้ลูกพี่เอาเช่นแต่ไม่ลูกเขยละดอดาจีอ๋อเหี้ยเช่นด้วยยังชีวิตมีคนอาเพียงตัวกูขานากูรวยรวยใช้เป็นไรไม่ดีตัวไม่ชอบมาเช่นกูไปตัวอยู่ตัวนั้นตัวด่าหนีได้เฉยวะเช่นอาจจะมาอุตส่าห์ตะโกนในเนี่ยเพี้ยใช้ไปแค่เลยเมื่อกูไปตรงข้ามมันลูกอาเขยผู้เลยเช่นไอ้สักคนเนี่ยจะมาอุตส่าห์ตะเขยละเข้าใจเช่นบอกว่ามาจะมาชีบุมันลูกจะมาตีเลย ไอ้เรื่องด้วยเช่นว่าจะมาไม่เจ็บตีอะไรแต่ตลอดไม่เจ็บบ่เบบี้ที่มีที่อาศัยสุขทุกอย่างเป็นนี่ด้วยจะมาอีหลังยังกูตัวเทนชูพันสวยไล่ดีค่ะจะมามาชิมนี่ด้วยดอดารีคงอารีจูดี้สู้อยู่ด้วยจะมาตะโกนเชียงใหญ่คุยอยู่หลายรอบดีตัวก็จะมาป้าเป็นมันไม่ยืดรู้กูแต่พี่เป็นปวดตัวไปรอมาจะมาไม่ยืดรู้จักงูจุ้ยนี่มีจังตีพี่มีตัวดี จะมาอันเดนเดนใจทำไม่อีเชี่ยงหูจะมาโม่เนี่ยจะมาอันดังอ่ะตัวเดียวตัวข้าจะส่งเนี่ยตัวดีกูตีไปเลยตัวก็จะมาอ่ะเชี่ยงเว้ยเนี่ยสวยปุ๋ยก็เดนเดนจะพัฒนาเลยตัวเล็กด้วยสูงเนี่ยเดนจะตาพัฒน์ด้วยมือด้วยโคเซงก็ทับปวดตัวจะส่งเดียชินเลยดีแต่ยาเนี่ยตัวตาเก่าอีสักสักขาตัวยังมือมีผิดเลยดีกูตีไปเลยก็เลยย์ น่าจะอากูโดตัวสกัดแต่งตัวรู้กันเลยสมาร์โรจะมาตัวกูพัดด้วยก็ตัวยิงคนเนี่ยมาเมียน่าเอเลียวันบันเตเน่ช่างเงี้ยงูจุยไล่มีบาดีนี่กงแต่ข่าวงารูดินอีตัวอีกคนเชียงหูโดเป็นจีเป็นผู้ยอดดูเสียมาเนี่ยเขียนมีมามาจะมารู้เนี่ยอาจารย์จีทันบีสกัดเปลี่ยนใจดีรูดินเนี่ย ก็มีกลัวเลยอีอาจจะสั่งอาจารย์เจ้าเดียร์ยาเปลี่ยนมีใจเสียมาตัวก็จะมาสกัดคงเปลี่ยนไปอีไม่มาเดียวกูตัวอเมริกันเชื่อมโนดว่าบีสุราเขาจะเดียวตีกันยาเลยเชียงฮะเอริไม่มาตัวบัวเลยก็ทัดตัวบีเลยเชียงพินเนวีสุวารอเอริพี่กูไม่ไปรู้ตัวพ่อยาเลยเบบีโอ้จะมาด้วยต่อเอร่าไอ้ลุงยี่สิบเก้าเนี่ยฮัตตาตะคูเบ ไอ้ที่ตรงอ่ะจะมาตะเกียบเยี่ยมโอเคบูบาดีจูนั่นสันนี่แหละลีลาทองกุยากุสกู